Hello, anu bai mingla ba. MSK shin yu dwe shin ni ma ne chu sa lai ba de. Nyama re di MSK shin shin ne go subscribe lo di bu so yin subscribe da ba taw so shin ba de. Nyama ga da ma thon di phit ba de. Nyama di ne shin ba tang ga da ga da chong lo go shin ne tang ga da le ba phit ba de. Pa ma go kai ne shin ne ba phone ba me. Chin ma blan presentation yu le ba me. Chin ma di sa sa ko ma ja bu sa sa pyong shin ne so yin da design thon go taw ba me. Mi di ma slide sa su bi shin ba de. Slide ma di ma stand up mu ne ye.Westgate 문제소리는몇시봐래디문제는몇분소리나디마커스에서내소리나봐페디마사문제는몇시봐래내뜻대문제는거유비를야봐래디문제는몇일봐매비오케이거냐봐매디나마디사고문제는몇시내소리나디마문제는몇시봐래문제는몇뜻대문제는거유비를야봐래마카라이대변비를야봐래ဖဲထည့်နေတယ်ဆိုရင်လည်းအဖဲထည့်ပြလို့ရပါတယ်ဒီနမှာဒီကွန်လေးကိုဖြည့်ရှင်နေတဲ့စမ်းဒရင်းနဲ့ဖြည့်လိုက်ပါမယ်ဒီကွန်လေးကိုလည်းဒရင်းနဲ့ဖြည့်လိုက်ပါမယ်ဒီစားလည်းစောင်းမကြိုက်ဘူးဆိုရင်လည်းစားလည်းစင်းလည်းပြောင်းပြလို့ရပါတယ်ပုံစံတွေရွေးရှိပါတယ်မိမိနဲ့တက်တက်ပုံစံတွေကိုစကြပြောင်းပြလို့ရပါတယ်ကလာရေးတွေပြောင်းပြလို့ရပါတယ်နဂိုဒတ်ထားရှိနေတယ်ဆိုရင်နဂိုဒတ်ပြန်ချလိုက်ရပါတယ်ဒီအနေနဲ့လည်းပြန်ချလိုက်ပါမယ်ပင်အစ်စစ်တို့ကိုတတ်ပါမယ်ရှစ်ကိုလည်းပါမယ်ဒီနောက်မှာဒီဂျော့ပုံစံလေးကိုလည်းပါမယ်ပြီးရင်မတ်စနေဖီဘယ်ဆက်လိုက်ပါမယ်ဒီနောက်မှာဂရိုင်းနဲ့ဖြုတ်ရှင်တယ်ဆိုရင်တော့ဘယူးတို့ကိုတတ်ပါမယ်ပြီးမှဒီမှာကန်လေးအများပေါ်ရှိတယ်ဆိုတော့ဒီမှာကန်လေးမှာအမှန်ရှင်းပြလိုက်ပါအနည်းပေါ်ရှိတယ်ဆိုတော့ဒီကန်လေးမှာအမှန်ရှင်းပြလိုက်ပါမယ်ပြီးရင်ဒီမှာစင်တာမှာထလိုက်ပါမယ်ဒီခွင်ကိုနည်းနည်းကြီးရှင်တယ်ဆိုရင်တော့ဒီအစားလေးကိုမောက်စနဖီဘဲကြီးပြလိုက်ရပါလေဒီထားမှာထလိုက်ပါမယ်ဒီရှင်းပြလေးကိုကလာလေးထည့်ရှင်တယ်ဆိုရင်တော့ဒီမှာဖော်မက်ကိုတော့ပါမယ်ဒီမှာရှင်းဖေးဆိုပြီးရှိပါတယ်ရှင်းဖေးမှာမိမိနဲ့တက်တက်ကလာလေးတွေကိုဖြည့်ပြလိုက်ရပါလေဒီနမှာအွန်လိုင်းလေးကိုလည်းအဝိုင်အောင်လေးပဲထည့်လိုက်ပါမယ်။အဖက်ထည့်ရှင်နေတဲ့စံသားဒီမှာရှေ့ဖက်ဆိုရှိပါတယ်။ဒီရှေ့ဖက်ကိုနှိပ်ပါမယ်။ရှေ့မှာပုံစံမျိုးမျိုးရှိပါတယ်။မိမိနဲ့တက်တက်ပုံစံလေးတွေကိုထည့်ပြလို့ရပါတယ ဒီဘက်ထည့်လိုက်ပါမယ်ပြီးရင်ဒီမှာ insert ရှိမှတော့ most ပြီးရှိပါတယ်ဒီ most ကိုနှိပ်ပါမယ်ဒီနမှာဒီ point status ပုံစံလေးကိုယူလိုက်ပါမယ်ပြီးရင် mouse နဲ့ keyboard ဆက်လိုက်ပါမယ ရှိပြလေကကာထိတ်ရှင်နေဆိုရင်တော့ဒီမှာ format မှာ shift face ပြီးရှိပါလေ shift face မှာနှစ်သက်သက် client လေးကိုထိပ်ပြလေရပါလေအားလေးကိုလည်းအစင်းအောင်လေးပဲထည့်လိုက်ပါမယ်အဖဲထိတ်ရှင်နေဆိုတော့ဒီမှာ shift face မှာအဖဲလေးထိပ်ပြလေရပါလေအဖဲပုံစံမျိုးရှိပါလေမိမိနဲ့တက်တက်ပုံစံလေးတွေကိုထိပ်ပြလေရပါလေဒီဘုဇေးထလိုက်ပါမယ်ပြီးမိုးကိုနှိပ်ပါမယ်ဒီနောက်မှာဒီအဘဲအဝဲလေးကိုယူလိုက်ပါမယ်ဒီအဘဲဝဲကိုမျိုးနဲ့ sorry ဒီနောက်မှာဒီအဘဲဘုဇေးလေးကိုယူလိုက်ပါမယ်ပြီး mouse နဲ့ keyboard ဆက်လိုက်ပါမယ်ဒီကောင်ကောင်ကြီးနဲ့ကြည့်ရှင်နေဆိုရင်တော့ဒီအစားလေးကို mouse နဲ့ keyboard ရှင်းပြလိုက်ပါ
ဒီနေ့ထားပါမယ်ကာလာထည့်ချင်တယ်ဆိုရင်ဒါဒီမှာရှင်းပြမှာကာလာရဲ့ရွေးထည့်ပေးရပါတယ်အနေအောင်လေးပဲထည့်လိုက်ပါမယ်အဖဲထည့်ချင်တယ်ဆိုရင်ဒီမှာရှင်းပြမှာအဖဲလေးတွေအမျိုးမျိုးရှိပါတယ်မိမိနဲ့တက်တဲ့အဖဲပုံစံလေးတွေကိုထည့်ပေးရပါတယ်ဒီနေ့ထည့်လိုက်ပါမယ်ပြီးရင်ဟိုထည့်မှာလည်းဒီမှာဒီအောင်ပြီးမှာဒီမှာ mouse ပြီးရှိပါတယ်ဒီ mouse ကိုထည့်ပါမယ်ဒီ open away လို့ယူလိုက်ပါမယ် mouse နဲ့ဖြည့်ပဲ away တွေဆက်လိုက်ပါမယ်ဒီဘက်ကတော့ဒီဂွန်နဲ့အညစ်စစ်ပါမယ်ကလာဝရဖော်မက်ထည့်တော့ပါမယ်ဒီမှာရှေ့ဖြစ်မှာအဖြော်လေးပဲထည့်လိုက်ပါမယ်အောင်းလေးကိုလည်းအဖြော်လေးပဲထည့်လိုက်ပါမယ်ဒီဥစဲထည့်လိုက်ပါမယ်ပြီးရင်ဒီစဲတော့တက်ပါမယ်ပြကြဝင်လိုက်ပါမယ်မပီပုံလေးတွေပုံယူလိုက်ပါမယ်ဒီပုံလေးယူလိုက်ပါမယ်။ကလေးချပါမယ်။ insert ကိုနှိပ်ပါမယ်။ဒါဆိုဒီပုံလေးရလာပါပြီ။ဒီပုံမှာဒီနောက်ကလေးတွေကိုဖြည့်ချင်တယ်ဆိုတော့ဒီမှာက mobile account ဆိုပြီးရှိပါတယ်။ mobile account ကိုနှိပ်ပါမယ်။ပြီးဒီကောင်ကအပြည့်ရှင်းပြလိုက်ပါမယ်။ဒီနမှာဒီအစားအတွေကိုပြန်ယူရှင်းတယ်ဆိုရင်တော့ဒီမှာ mat area 2k ဆိုပြီးရှိပါတယ်။ဒီ mat area 2k နှိပ်ပါမယ်။ပြန်ယူတဲ့နေရာကိုမတ်စနေပြည့်ဆက်လိုက်ပါမယ်ဒီထဲရလိုက်ပြီဆိုရင်ဒီမှာကေရှင်းဆိုရှိပါတယ်ဒီကေရှင်းနဲ့ပါမယ်ဒါဒီပုံလေးမှာနောက်ခင်းနဲ့ပြတ်တော့ပါပြီပုံကောနည်းနည်းသိပ်ပြလိုက်ပါမယ်ဒီမှာဆာရေးရှင်တယ်ဆိုရင်တော့ဒီစတော့တော့ပါမယ်ဒီမှာ test bar ရေးရတယ်ဒီမှာဝဲအကားလေးရေးရပါတယ်ဝဲအကားပဲဆာရေးလိုက်ပါမယ်ဟုတ်တော့တော့ပါမယ်ဒီမှာဖုန်းကတော့ဒီလိုပြန်ဒီလေးထားလိုက်ပါမယ်အတော့နဲ့ဆက်လိုက်ပြလိုက်ပါမယ်။ဖီဖောက်ဆောက်ကနေသိပ်ပြလိုက်ပါမယ်။ပုံနဲ့တင်ပြလိုက်ပါမယ်။ဒီပုံကိုလည်းအပေါ်နဲ့တင်ပြလိုက်ပါမယ်။ဒီစားကကောင်ထုတ်နဲ့ဆက်လိုက်ပြလိုက်ပါမယ်။ကလာထိတ်ရှင်နေဆိုရင်တော့ဒီမှာဖောက်format ထဲမှာဒီမှာ display ဆိုပြီးရှိပါတယ် display color တွေရွေးပြရပါတယ် alignation တွေဆိုတဲ့ဒီမှာ text align မှာ align တွေထည့်ပြရပါတယ်ဒီထားပဲထည့်လိုက်ပါမယ်ပြီးရင် control ကိုပဲကိုယူပေါ်လိုက်ပါမယ်ဆက်တဲ့ပြန်ကောင်တော့ဖူရဲကိုယူပေါ်လိုက်ပါမယ်ဆော်ရီကောင်တော့စင်းနဲ့ပြပဲဆောက်ပါမယ်ကောင်တော့ဖူရဲကိုယူပေါ်ပါမယ်ပြန်ကောင်ထုတ်နဲ့ဆက်လိုက်ပြလိုက်ပါမယ်ပြန်အစတော့တော့ပါမယ်ရှစ်ပကနေပါမယ်မ
နာမဒီကျေပွန်စီတော့ယူလိုက်ပါမယ်ပြီးရင်မစနေဖြစ်ပဲဆွဲလိုက်ပါမယ်ပြန်အဖဲထည့်ပါမယ်။ဘာရောလဲ။အောင်းလန်းကိုလည်းအောင်းလန်းမလား။ဆေးရော။ရှင်းမကလာကောအဝိုင်းရထလိုက်ပါမယ်။အဖဲတက်ရှင်နေဆိုရင်တော့ဒီမှာရှေ့အဖဲကိုနေပါမယ်။အဖဲပုံစံမျိုးမျိုးရှိပါတယ်။နဲ့တက်တက်ပုံစံလေးတကောထည့်ပြရပါတယ်။ဒီနေ့ထလိုက်ပါမယ်ပြီးရင်ကောင်ထိုးဖီးရကိုပြလိုက်ပါမယ်နော်ဒီမှာဂိုင်းလေးကိုဖြောက်ရှင်တယ်ဆိုရင်တော့ဗီဒီယိုကိုတော့ပါမယ်ဒီမှာဂိုင်းမှာအမရှက်ကိုပြန်ဖြောက်ပြလိုက်ပါဒါစက်ဒီမှာတောင်းလောက်ကိုပုံစံလေးရတော့ပါပြီဒီဖိုင်လေးကိုသိရှင်တယ်ဆိုရင်တော့ဖိုင်လေးကိုတော့ပါမယ်ဒီမှာစစ်အောက်ကနေပါမယ်ဒါဆိုမသိရှိနေစရာ desktop ကိုရလိုက်ပါဒီဖိုင်ထဲမှာသိရှိနေဆိုရင်လည်းဒီမှာဖိုင်ကိုသိနေရပါလေဖိုင်ဒီမှာမိမိနဲ့တက်တက်အမေးတွေကိုထည့်ပြရပါလေပြန်စစ်ကိုညလိုက်ပါမယ်နောက်တော့အမေးတူတူရှိကြတော့သိလို့မရပါဘူးလိုကိုဝင်းစပြင်းပြလိုက်ပါမယ်ပြန်စစ်ကုန်နေပါမယ်။ဒါဆိုဒီပွင့်လေးကိုတိမိတော့ပါပြီ။ပိတ်ရှင်နဲ့စနကလုစနပတ်နေပါမယ်။ဒါဆိုညီမညီလေးရှင်းပြပေးတဲ့သင်ခန်းစာလေးကိုနားလည်လို့မြင်နေပါတယ်။ညီမရဲ့ဒီသင်ခန်းစာကိုကျန်ရတဲ့လို့ဆိုရင်တော့ like and subscribe လုပ်တော့ပါအောင်နော်။ကြည့်ရှိပြတဲ့တဲ့အားလုံးကိုကျေးဇူးတင်ပါတယ်။